ပြည်ထောင်စုနယ်မြေနေပြည်တော်ဥတ္တရခရိုင်တက္ကသိုလ်နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနနှင့်မတ်တုံလူကုန်ကူးမှုတားဆီးနယ်နေရေးရဲတပ်ဖွဲ့စိတ်တို့ပူးပေါင်း၍လူငယ်နှင့်လူကုန်ကူးမှုအနေနဲ့အသိပညာပေး Top Show Season ဆောင်ရွက်ခြင်းကိုယမန်နေ့မွန်းလွဲပိုင်းကအဆိုပါဦးစီးဌာနရှိလူထုအခြေပြုဖို့ဌာန Community စာနာခန်းမှတွင်ကျင်းပခဲ့ပါရရှင်အဆိုပါ Top Show တွင်ပြန်ကြရင်းနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနမှဦးစီးရာရှိဒေါ်တင်းတင်းခိုင်အမတ်တုံလူကုန်ကူးမှုတားဆီးနေနေရေးရဲတပ်ဖွဲ့စိတ်မှရဲအိုဟန်စော်တို့ကလူကုန်ကူးခြင်းစကားရဲတိတ်ပင်များလူကုန်ကူးမှုဆိုင်ရာပြစ်မှုအင်္ဂါရဲများလူကုန်ကူးမှုနဲ့လူမောင်ကူးမှုခြားနားချက်များလူကုန်ကူးမှုကျွန်းလွန်ခံရသူများအားသူတို့ရဲ့ဘဝပြန်ပြီးရည်တည်နိုင်အောင်ဘလို့နိလန်းများနဲ့ကူညီဆောင်ရွက်ပေးနေမှုများလူကုန်ကူးခံရသူတွေကိုဘလို့ကဲတင်ဆောင်ရနိုင်မလဲစသည့်မေးခွန်းများနဲ့လူကုန်ကူးမှုတားဆီးကာကွယ်ရေးဖြည့်ဆွတ်ပြောကြားမှဆွေးနွေးခဲ့ကြကြောင်းသိရှိရပါတယ်ရှင်ဟုတ်ကဲ့ပါဆရာကျွန်တော်တို့ကတော့ဒီလူကုန်ကူးနဲ့လူမောင်ကူးရဲ့ပေါ့နော်ဟိုခြားနာချက်ကိုလည်းဆွေးနွေးပြပါဦးရှင်ဟုတ်ကဲ့ပါဒီလူကုန်ကူးနဲ့လူမောင်ကူးရဲ့ဝက်ခြားနာချက်တွေကိုတော့အချက်၆ချက်ရှင်းပြရရှင်းပြပြီးတော့ရှင်းပြကြအောင်ဟဲ့တော့လူကုန်ကူးမှာဆိုရင်နံပါတ်၁တင်ရတော့ကောင်းအောင်ဖြစ်ရည်ပြပါတယ်နံပါတ်၁ကတော့လူကုန်ခံရသူကထိ ंछ ုပ်ပါတယ်။နံပါတ်၃ကတော့လူခွင့်ရေးစိုးရသားချုပ်ပေါက်ပါတယ်။အဲနံပါတ်၄ချက်ကတော့ဒိနေနေပြပြီးတော့သဘောတူညီမှုရယူရရှိပါတယ်။နံပါတ်၅ကတော့ဤတွင်ရောပြပနဲ့ပါဖြစ်ပွားကြပါတယ်။နံပါတ်၆ကတော့လူကုန်ခံတဲ့နေရာမှာစိစမပြန်ခံရပါတယ်။လူကုန်ခံတဲ့နေရာတော့နံပါတ်၁အကျိုးဆောင်ကဝေးစားကရရှိရန်ယူရပါတယ်။နံပါတ်၂ကတော့တရားမှွင်ဖြစ်ပျောက်မှုရှိတဲ့အတွက်ပါတယ်။နံပါတ်၃အနေနဲ့ကတော့ဖြစ်ပျောက်မှုအောင်မြင်ရအတွက်စာမှန်များလာဖို့ရေးဆွဲကြပါတယ်။နံပါတ်၄ချက်ကတော့ဝေးစားနဲ့ဖြစ်ပျောက်မှုသဘောတူချောဆောင်ရပါတယ်။နံပါတ်၅ချက်ကတော့တရားမဝင်ရဲစက်ဖြစ်ကြပါလားလူမောင်ကူးမှုဖြစ်ပါလား။နံပါတ်၆အနေနဲ့ကတော့ဖြစ်ကောင်းနေတဲ့အတွက်ဆိုလို့ရှိရင်ဖြစ်ရကတော့ပြီးဆုံးသွားပါမယ်။ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနတက္ကသိုလ်မြို့နယ်ရောအနေဖြင့်ပြည်သူများအသိပညာဘူတာများရရှိစေရန်အွန်လိုင်းမှတစ်ဆင့်အသိပညာပေးအစီအစဉ်များကိုစဉ်ဆက်မပြတ်ဆောင်ရွက်ပေးလျက်ရှိသည့်အပြင်ယမန်နေ့ကဆွေးနွေးဆောင်ရွက်ခဲ့သည့်လူငယ်နှင့်လူကုန်ကူးမှုအနေနဲ့အသိပညာပေး Top Show စီစဉ်ပြေဆောင်ကိုတက္ကသိုလ်မြို့နယ်ပြည်သူ့စာကြည့်တိုင် Facebook Page တွင်တင်ဆက်ပြသမည်ဖြစ်ကြောင်းသိရှိရပါသည်ရှင်။ဒီတင်ကိုတော့တက္ကသိုလ်မြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆိုင်ဦးစီးဌာနမှဦးတင်စိုးလင်ကရက်ကူထားပြီးကျမအေးရတနာစုမှတင်ဆက်ပေးထားခြင်းဖြစ်ပါတယ်ရှင်။